ဒီဇိုင်းပုံစံအသစ်နဲ့မိုကိုလာကော်ဖီအကောင်းဆုံးကော်ဖီစီးတွေကို AKG ပညာနဲ့ထုတ်လုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အချောက်ခံလိုက်သလိုပြည့်ပြည့်စုံမရှိဘဲအရည်အသွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စိတ်ချင်းစီရဲ့ထူးခြားရတာမိုကိုလာစင်းယုံကစင်ကွင်ရသွားပြီးဖြစ်တဲ့လီဗာပူးကန်နဝင်ဒက်ကလစ်အကြောင်းဦးဆုံးပြောပြပေးပါပါ။လီဗာပူးအသင်းရဲ့ကန်နဝင်ကျယ်ဝင်ဟောင်းကြီးစာကန်ဒီဒက်ကလစ်ဟာကိုဗစ် -19 ရောဂါသက်သာလာပြီးဖြစ်တဲ့အတွက်ကြောင့်ဆေးရုံကဆင်းသွားပြီလို့သိရပါဗျ။ပရိသတ်တွေဟာကင်းကန်ဒီဆိုပြီးတော့ချစ်စနိုးခေါ်ဝေါ်ကြတဲ့ဒက်ကလစ်ဟာကျန်းမာရေးကောင်းမွန်တဲ့အခြေအနေမှာပဲကြိုတင်ဆေးစစ်မှုခံယူရကနေပြီးကိုဗစ် -19 ရောဂါကူးစက်ခံထားရတယ်ဆိုတာကိုတွေ့ရှိရပါဗျ။အသက်69နှစ်အရွယ်ဒက်ကလစ်ဟာရောဂါဆွဲကန်နေတယ်ဆိုတာကိုဘသူမှမျှော်လင့်မထားကြောင်းမိသားစုကညင်ညာခဲ့ပါဗျ။ဒက်ကလစ်မှာယောဂလက္ခဏာတွေပြင်းပြင်းထန်ထန်ပြသမလာပေမဲ့ကြိုတင်တတိထားတဲ့အစီအမံတရက်အဖြစ်စေယုံတက်နေကြတာပါအခုတော့စကော့လန်ဘောလုံးကျယ်ဝင်ဟောင်းဟာစေယုံကဆင်းလာပြီးတော့အိမ်မှာပဲတည်တံ့ခွဲကြနေထိုင်တော့မှာဖြစ်ပါတယ်လီဗာပူးမှာကစားသမားအနေနဲ့ရောမန်နေဂျာအနေနဲ့ပါအောင်မြင်မှုတွေအလီလီရယူပေးခဲ့တဲ့ဒက်ကလစ်ကစေယုံတက်နေစဉ်အတော်အတွင်းသူ့ကိုဂရုစိုက်စောင့်ရှောက်ပေးခဲ့တဲ့ကျန်းမာရေးဝန်ထမ်းတွေကိုကျေးဇူးတင်စကားပြောကြားခဲ့ပါတယ်ပြီးတော့ဗြိတိန်နိုင်ငံအနေနဲ့အခုလိုမျိုးကိုကျိုးစွန်အနစ်နာခံပေးနေတဲ့လူတော်လူကောင်းတွေကိုပိုင်ဆိုင်ထားတာအရန်ကိုဂုဏ်ယူတင်ကြောင်းကျမ်းမာရေးဝန်ထမ်းတွေရဲ့ဥဆောင်ကြိုးပမ်းမှုနဲ့အတူကတ်ယောဂကြီးကိုအမြန်ဆုံးအနာယူကျော်လွှားနိုင်မယ်လို့ယုံကြည်ကြောင်းလည်းဒက်ကလစ်ကပြောကြားသွားခဲ့ပါတယ်။ဂျာမန်ဘွန်ဒက်လီကာပြိုင်ပွဲကိုမေလနောက်လိုင်းလောက်မှပြန်ဆနိုင်ဖို့မျှော်လင့်ထားတဲ့တဲ့င်းကိုဆက်လက်ရှုစားရမှာပါ။လက်ရှိအချိန်မှာဆိုင်းငံ့ထားရတဲ့ဂျာမန်ဘွန်ဒက်လီကာအဆင့်မြင့်တန်ဘောလုံးပြိုင်ပွဲကိုမေလနောက်မိုင်းလောက်မှပြန်စတင်နိုင်ဖို့မျှော်လင့်ထားကြတယ်လို့သိရပါတယ်။ဖရန့်ဖတ်အသင်းရဲ့ကွင်းလယ်လူကာဆန်ဖာနန်ဒက်ကပြိုင်ပွဲဝင်အများစုလိုပဲသူကိုယ်တိုင်လည်းမေလကုန်လောက်မှဘွန်ဒက်လီကာပြိုင်ပွဲတွေပြန်လည်ကစားနိုင်ဖို့မျှော်လင့်ကြောင်းဆိုပါတယ်။ဂျာမနီမှာ COVID-19 ရောဂါကူးစက်မှုတွေအရှိန်မြင့်တက်လာတဲ့နောက်မတ်လ13ရက်ကစပြီးတော့ဘွန်ဒက်လီကာပြိုင်ပွဲတွေကိုအကန့်အသတ်မရှိဆိုင်းငံ့ထားလိုက်တာပါ။လောလောဆယ်တခုခုကိုကြို့ပြောဖို့ဟာစောလွန်သိနေကြောင်းဒါပေမဲ့မေလကုံလောက်မှာတော့ဘွန်ဒက်လီကာပြိုင်ပွဲတွေပြန်ဆနိုင်မယ်ဆိုပြီးအကောင်းမြင်မျှော်လင့်ထားမိကြောင်းလဲဖာနန်ဒက်စ်ကပြောကြားသွားခဲ့ပါတယ်ဘွန်ဒက်လီကာကလပ်တွေအနေနဲ့လဲပြိုင်ပွဲတွေပြန်ဆဖြစ်မယ်ဆိုရင်တော့ပရိသတ်တွေကိုလာရောက်ခွင့်မပေးဘဲကွင်းပိတ်ရှင်ပြန်ရတာမျိုးလဲဖြစ်လာနိုင်တာပါဂျာမနီနိုင်ငံမှာတော့ COVID-19 ရောဂါကူးစက်ခံရသူ32,500လောက်ထိရှိလာပြီးဖြစ်ပြီးသေဆုံးသူ2,900နီးပါးလောက်ထိများပြားနေတာပါနောက်ဆုံးအနေနဲ့ဘောလုံးကွင်းနေစီပြန်လာခြင်းပြီးဆိုပြီးဖွင့်ဟခဲ့တဲ့ပော့ပါအကြောင်းတင်ဆက်ပေးမှာပါအချိန်အကြာကြီးအဆက်ပြတ်နေခဲ့တဲ့ဘောလုံးကွင်းနေစီအမြန်ဆုံးပြန်သွားခြင်းနေပြီးဆိုပြီးမန်ချက်စတာယူနိုက်တက်ကွင်းလယ်လူပော့ပါကဖွင့်ဟခဲ့ပါတယ်အသက်28နှစ်အရွယ်ပြင်သစ်လက်ရွေးစင်ဟာဒဏ်ရာပြဿနာတွေကြောင့်အခုရာသီမှာယူနိုက်တက်အတွက်ရှစ်ပွဲပဲကစားထားခဲ့ပါတယ်သူဟာကြံ့ခိုင်မှုပြန်ပြည့်လာပြီးဘောလုံးကစားဖို့နီးစပ်လာချိန်မှာ COVID-19 ကပ်ရောဂါခရက်ကြောင့်ဗြိတိန်ဟာဘောလုံးပွဲတွေကိုဆိုင်းငံ့ထားလိုက်ပါတယ်။ပော့ပါကလက်ရှိအခြေအနေကြောင့်အယံစိတ်အနှောက်အယှက်ဖြစ်မိကြောင်းလည်းဝန်ခံခဲ့ပါတယ်။သူဟာကြံ့ခိုင်မှုအကောင်းဆုံးအနေထားပြန်ရောက်လို့နည်းနည်းရှိလာကြောင်းလေ့ကျင့်ကန်လည်းရာနှုန်းပြည့်ပြန်ဆင်းနေပြီဖြစ်ကြောင်းဒါပေမဲ့ရောဂါပြဿနာကြောင့်ဘောလုံးမကစားရဘဲဖြစ်သွားခဲ့တယ်လို့ပော့ပါကဆိုပါတယ်။ဒါပေမဲ့ဥရောပမှာဘောလုံးပွဲတွေပြန်လဲရှင်ပြိုင်ခွင့်ပေးလိုက်တဲ့အခါကျရင်အကောင်းဆုံးပုံစံနဲ့ပြန်လာနိုင်ဖို့မျှော်လင့်ထားတယ်လို့လည်းသူကဆိုပါတယ်။အခုအချိန်တွေဆိုးရွားလွန်းနေတယ်လို့ဆိုနိုင်ပေမဲ့သူကတော့တတ်နိုင်သမျှအကောင်းမြင်ဖို့ကြိုးစားထားကြောင်းဘောလုံးပွဲတွေပြန်စတဲ့အချိန်မှာပို့ပြီးစာလောင်မှုအပြည့်နဲ့ကစားသွားမယ်ဆိုပြီးပေါ်ပါကပြောကြားသွားခဲ့တာပါ။ပေါ်ပါဟာခြေဖဝါးဒဏ်ရာကြောင့်ဇန်နဝါရီလမှာခွဲစိတ်ကုသမှုခံယူခဲ့ရပါတယ်။အခုအခါမှာတော့ဒဏ်ရာဟာအရှင်းပြောင်းနေပြီးဘာနာကျင်မှုမှမခံစားရတော့ကြောင်းအကောင်းဆုံးပုံစံနဲ့ဘောလုံးပြန်ကစားနိုင်ဖို့ကိုလည်းအရန်တက်ကြွနေမိတယ်ဆိုပြီးဖွင့်ဟသွားခဲ့ပါသေးတယ်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့အခစားသတင်းတွေကိုရှုစားခဲ့ရတာဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့တဲ့အတွက်ကြောင့်လည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်မကတော့အစီအစဉ်တင်ဆက်သူတင်နေယူပါဒီဇိုင်းပုံစံအသစ်နဲ့မိုကိုလာကော်ဖီအကောင်းဆုံးကော်ဖီစီးတွေကို AKG ပညာနဲ့ထုတ်လုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အချောက်ခံလိုက်သလိုပြည့်ပြည့်စုံမရှိဘဲအရည်အသွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စိတ်ချင်းစီရဲ့ထူးခြားရတာမိုကိုလာ